ပေါ်မူနဲ့တိတ်တိတ်ပုံလက်ထပ်ခဲ့ပြီးမှအပြိုကြီးလို့အံငံဟဲခဲ့တဲ့အေးမြသူရဲ့နောက်ចောင်းတွေပေါ်လာပြီ။မင်္ဂလာပါကေစဲမီပြိဋ္ဌတ်ကြီးရဲ့ပြိဋ္ဌတ်တွေကမမ်းမြတ်လေးလို့ချစ်စနိုးနဲ့ခေါ်ကြတယ်။မချိုင်လေးနဲ့ဆွဲဆောင်မှုရှိတဲ့မင်းသမီးလေးကတော့အေးမြသူပဲဖြစ်ပါတယ်။အေးမြသူဟာအသက်30ကျော်ဖြစ်နေပေမဲ့လက်ရှိအချိန်ထိအိမ်တော်မပြုတ်ရသေးပဲအပြိုကြီးဘဝနဲ့အယူထုံတော်မယ်လို့သူ့ကိုယ်သူချိန်ဝါထားတဲ့သူတရားလဲဖြစ်ပါတယ်။ အေးမြသူကတော့ရုပ်ရှင်ဇာတ်ပေါင်းများစွာကိုရိုက်ကူးခဲ့ပြီးသူမကိုအားပေးကြတဲ့ဖန်ဟအတောင်တင်ဆုံးမြမမင်းသမီးတွေကတယောက်အပါဝင်ဖြစ်ပါတယ်မြမနိုင်ငံမှာစစ်အာဏာသိမ်းကစားအချိန်တုန်းကစာနာပြသူတွေထဲမှာမင်းသမီးအေးမြသူတယောက်လည်းအပါဝင်ဖြစ်ခဲ့ပါတယ်အဲ့ဒါကြောင့်လဲစစ်ကောင်စီက905ကာဂျီနဲ့ဖန်ဟဝမ်ထုတ်ခဲ့တဲ့သူတွေစင်းမှာပါဝင်ခဲ့ပြီးအချိန်တော်တန်းချတင်းဆောင်နေခဲ့ရတာလည်းဖြစ်ပါတယ် delay ဆောင်အေးမြသူဟာလွန်ခဲ့တဲ့2019ခုနှစ်ဣဗရေလားတော်ကအမှုပညာလောကတွေကလူမဟုတ်တဲ့အမျိုးသားတစ်ယောက် ਨੇ လက်ထပ်ခဲ့တဲ့အကြောင်းကိုလူမှုကွန်ရက်ပေါ်မှာ post တင်ခဲ့ပြီးပြည်သက်တွေကိုလည်းအသိပေးခဲ့ပါသေးတယ်။အဲ့ဒီပေါ်မှာအေးမြသူကအမျိုးသမီးတစ်ယောက်ရဲ့ဘဝမှာရင်ခုန်ရသုံအပျော်ရွှင်ရသုံအကြင်ညူရသုံတို့ထိုအခြေအနေလေးသည်ထိုအတဲထဲမှာက ချစ်တယ်အားလုံးကိုအံဩသွားအောင်လို့မကြင်ညာပဲလှုပ်လိုက်မိတာပြောစီကျင်လို့ပါရှင်ဆိုပြီးတင်ထားခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့လည်းအဲ့ဒီပို့မှာသရိုသားရဲ့မျက်နာကိုတော့ဖော်ပြထားခြင်းမရှိပဲစတစ်ကာနဲ့ုပ်ပြီးတင်ထားခဲ့တာပဲဖြစ်ပါတယ်အေးမြသူတို့ဇုံတွဲလေးဟာရုံးတက်လက်မှတ်ထိုးခဲ့ကြပါဘယ်မဲ့လည်းမင်္ဂလာပွဲကိုတော့ ချက်ချင်းမကျဉ်ပါခဲ့ပဲဏောင်၂၁ခုနဲ့အရောက်မှာမင်္ဂလာပွဲကိုခန်းကနနာဆင်နွှဲဖို့ယာထားခဲ့ပေမယ့်သရိုတာဖြစ်သူရဲ့နောက်ွယ်ကအရှုပ်ရှင်းတွေကြောင်းမျောလန့်ထားလိုဖြစ်မလာခဲ့ပဲမင်္ဂလာပွဲလည်းပြည့်ခဲ့ရပါတယ်လက်ထပ်ပွဲကျဉ်ပါခါနီးမှာသူမချေရတဲ့သူနဲ့ရေစဲကုန်ပြီးလွဲချော်သွားခဲ့တာကြောင့်အချစ်ကိုစိတ်နာခဲ့ပြီးအိမ်တော်လုံးဝမပြူတော့ဘူးလို့အေးမြသူဟာအင်တာဗျူးတခုမှာလူအသိရှင်ကြားထုတ်ပြောခဲ့မှုပါပဲ အသက်35နှစ်အထီးတော့အိမ်အောင်ပြုတ်မျော်လင့်ငဲ့ဘူးဗိမဲအခုချိန်မှာတော့အသက်38နှစ်ရွယ်ရောက်နေပြီမို့ကိုကိုကိုလည်းအပြိုကြီးစင်းနဲ့ twinning လိုက်ပါပြီကိုကိုကိုပဲကျမ်းမာအောင်နေမယ်လှပအောင်နေမယ်ကိုကိုကိုချစ်တဲ့သူတွေကိုတော်ဝါကြီးချစ်လို့ရအောင်အပြိုကြီးပဲလှုပ်တော့မယ်ဆိုပြီးအမရသူဟာပြောခဲ့တာပဲဖြစ်ပါတယ် မြည့်မြတ်သူဟာတိတ်တိတ်ပုံလက်ထပ်ထားတဲ့ခြေသူကိုနမ်းပြီးဖော်ပြခြင်းမရှိသလိုမျက်နာဖော်ပြခြင်းလည်းမရှိခဲ့ပဲလက်ထပ်စာချုပ်ကင်ထားတဲ့ပုံတွေသာတင်ခဲ့ပြီးပြိတ္တတ်တွေကိုဗဟေရီလုတ်ခဲ့ပါဗါးဒါပေမဲ့လည်းအမန်တရားကိုကြားကြားဖုံးကွယ်လို့မရဘူးဆိုတဲ့အခါအတိုင်းသူမရဲ့နှီးစက်တဲ့လူတွေရဲ့ပြောပြချက်အရသူမရဲ့ခြေသူဟာစက်ကောင်စီရဲ့အကောင့်ကြီးကြီးဗိုလ်မှု့တယောက်ဖြစ်တယ်လို့သိရပါတယ် သူတို့နှစ်ယောက်လမ်းခွဲပြေးကြတာကလည်းသူတို့နှစ်ယောက်ရဲ့မတူညီတဲ့နိုင်ငံရေးခံယူချက်တွေကြောင့်ဖြစ်နိုင်နေဆိုပြီးနှိမ့်ဆက်သူအတိုင်းဝမ်းရေထုတ်ပြောချက်တွေရရသိရပါတယ်။ဒါအပြင်လမ်းခွဲခဲ့ပြီးပြီဆိုတာတေချာပေမဲ့လည်းယခုချိန်ထိတော့တရားဝင်ကြော်ငြာခဲ့တဲ့တဲ့ရင်ကိုမကြားခဲ့ရသေးတာပဲဖြစ်ပါတယ်။ အခုလို့သူမကိုသူမအပြိုကြီးပါလို့ထုံပြောခဲ့တဲ့အပေါ်တရားဆွဲဆိုခံရမှာကိုလည်းသူမကိုချစ်တဲ့ပြိတ္တတွေကစိုးရိမ်နေခဲ့ကြပါတယ်ပြိတ္တတွေကယောအင်းမြသူကိုဗိုလ်မှုနဲ့လက်ထပ်ထားတယ်ဆိုရင်တောင်းဆက်လက်ပြီးတော့ချစ်ခင်အားပေးနေကြအောင်မလားမိမိတို့ရဲ့ထင်မြင်ချက်လေးတွေကိုအောက်ကကွန်မန့်မှာပြောပြခဲ့ကြပါအောင်နော် video file လေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးအများကြီးပဲတင်ပါရစေ။နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဆယ်လီတဲ့င်းတွေကိုလည်းတင်ဆက်ပေးဦးမှာမို့စောင့်မျှော်ကြည့်ရှုပေးပါဦးနော်။